Non, allez. Et voilà. ချိုးသားဆုံးဈေးနှုန်းနဲ့ဉာဏ်ဆန်တဲ့အင်တာနက်ကိုကြားနေမှာကဲဘာလို့သေးလဲအင်တာနက်ကို desktop တွေနဲ့အသုံးပြုခဲ့ကြတဲ့ခေတ်ကနေ smartphone တွေနဲ့သုံးဆွဲတဲ့ခေတ်ကိုပြောင်းလဲလာပြီဖြစ်တဲ့ဘူးဖွဲ့စည်းတော့တုံ့ပြန်မှုလျင်မြန်တွက်လက်တဲ့ Android version ရဲ့ Lollipop စနစ်နဲ့ထုတ်လုပ်လိုက်တဲ့ Android 1 model smartphone ကို May 23ရက်မှာ Cherry Mobile ကမိတ်ဆက်လိုက်ပါတယ် Google ရဲ့လမ်းညွှန်ချက်နဲ့ပူးပေါင်းထုတ်လုပ်လိုက်တဲ့ Android 1 version ဟာနောက်ဆုံးပေါ် version လည်းဖြစ်သလိုစပိုင်းဆိုင်ရာတတ်မှတ်ချက်ကို Google ကဖြတ်မှတ်ပေးထားတာဖြစ်ပြီး software update ကိုလည်းနှစ်နှစ်ထောက်ပံ့ပေးထားတာဖြစ်တယ်လို့မတ်နှင်းလက်ရီဟန်ကပြောပါတယ်။စင်ကတ်တွေကိုလူတိုင်းဝယ်ယူလာနိုင်ကြသလို smartphone ဈေးကွက်မှာလည်းလူတိုင်းဝယ်ယူနိုင်ဖို့အတွက် Cherry Mobile Android 1 model handset တစ်လုံးကို3,900နဲ့ရောင်းချပေးသွားမှာဖြစ်ပြီး battery တက်တန်းအတွက်လည်းအထူးပြုလုပ်ထားလို့ကြာရှည်သုံးစွဲနိုင်တယ်လို့ဆိုပါတယ်။ဒီ Cherry Mobile ကနေပြီးတော့ Google နဲ့ပူးပေါင်းပြီးတော့တက်လာတဲ့ဒီ Android 1 model ဆိုလို့ရှိရင်ပေါ့နော်ဒီနောက်3ဒီသူ့ရဲ့ Android version နောက်3 for version နဲ့ထုတ်လုပ်ထားတဲ့ Lollipop ပေါ့နော် Lollipop ကိုသုံးထားတယ်အခုကကျတော့ Lollipop ကိုသုံးထားတဲ့အတွက်ကြောင့်မို့သူ့ရဲ့လေပတ်မှုဟာဆိုလို့ရှိရင်ပေါ့နော်စက်ရဲ့ RAM နဲ့ပေါ့ဆိုလို့ရှိရင်ရန်နေရမှုရှိတယ်ဒါကြောင့် voice command နဲ့ဖြတ်ပြီးတော့ပါလာမယ်အခုကကျတော့ဒီ Google ကနေပြီးတော့ပေါ့နော် support လုပ်တဲ့ဒီ software ပေါ့နော် application တွေကိုနှစ်နှစ်ထိပေါ့မတော်ဒီ update လုပ်လို့ရမယ်ပေါ့နော်ဒီ Android 1 form မှာဆိုလို့ရှိရင်ဒီမြန်မာနိုင်ငံမှာရှိတဲ့လူတွေအားလုံးအများပြည်သူပေါ့နော်ဒီ internet ကိုဒီ smartphone မှာသုံးနိုင်အောင်နောက်လျင်မြင်မှုတွေရရှိရအောင်ပေါ့နော်အမတို့ရည်ရွယ်ပြုတ် Google နဲ့ပူးပေါင်းပြီးထုတ်လုပ်ထားတာဖြစ်ပါတယ် Cherry Mobile Android 1ကိုပေါ့နော်အမတို့ကနေပြီးတော့ဒီမြန်မာနိုင်ငံပေါ့နော်မြန်မာနိုင်ငံတစ်ဝန်းလုံးကိုအမတို့ဖြန့်ချိမယ်ဒီဈေးနှုန်းအဖြစ်လည်းအမတို့ပေါ့နော်လူတိုင်းသုံးနိုင်တဲ့ဈေးနှုန်းအနေထားတစ်ခုပေါ့နော်တသိန်းနဲ့4,000 channel အမတို့ဖြန့်ချိသွားမယ်ပေါ့နော်ဒီအမတို့နောက် service တွေနေရာတော့အမတို့ 1 year service plan နေပေးထားပါတယ်ဒီဟက်ဆက်မှာ 3G စနစ်နဲ့ single နှစ်ကတ်သုံးဆွဲနိုင်မှာဖြစ်ပြီး internet storage 8GB CPU 1.3 GHz quad core စနစ်နဲ့အတူ key feature 1GB ROM နဲ့ထုတ်လုပ်ထားပြီး service center တွေကိုရန်ကုန်နဲ့မန္တလေးမှာဖွင့်လှစ်သွားမယ်လို့ပြောပါတယ်